the biggest Okay so အားလုံးမင်္ဂလာပါကျွန်တော်ဒီနေ့တော့ကျွန်တော်ကိုဝိုင်းစာပါထောင်ထားပါတယ်အဲ့ဒါကတော့ကျွန်တော်ဒီနေ့တော့တယောက်တည်းပေါ့တော့လုံးလုံးသေးတော့ yeah စတာပဲဒီမှာကြည့်လိုက် yeah တယောက်မို့ yeah oh တယောက်တော့ come onစာပါတော့ပြီးစာပါမဟုတ်ပါဘူးအကုန်လုံး chair ဆိုပြီးတော့family တိုက်တာဘယ်လိုခေါ်လဲ yeah အဲ့လိုပဲဆိုပြန်အခုတော့ပထမပတ်တော့ကျွန်တော် standard base ဆောက်မယ် standard base ဆောက်ပြီးရဲ့ခါကျရင်နောက်ကျရင် standard base အကုန်လုံးပေါ့နော်ဒီအခုလောဆယ်ရှိရ member တွေရဲ့အခုworker intro လာလုပ်တဲ့အချိန်မှာပါတဲ့ member တွေအကုန်လုံးstandard base ဆောက်ပြီးရဲ့အချိန်ရရင်ကျွန်တော်တို့အဲ့တော့ကိုတက်ခေးပါမယ် yeah ဒါတော့ပထမတစ်ဖက်ရဲ့ plan ပေါ့နော် yeah ဆိုတော့စာပါဆောက်ရပါပြီ let's go ပါမိုးစားတယ် cheers Hey, nigga, where are you going, nigga? Hey, nigga. Yeah. Okay. Yeah, sorry, yeah. Mira, what the hell? ကြီးတဲ့လား ချင်းတက်ကို Yeah ဆိုတော့ bro တို့ကြားတဲ့အတိုင်းပဲပေါ့နော်ကျွန်တော်မိုင်လိုဆာဗာတစ်ထောင်တာဖြစ်ပါတယ်အဲဆာဗာမှာကျွန်တော်အိမ်အကြီးကြီးတွေနောက်ရောမြို့တွေပါတယ်လုံမယ်ဗျာနောက်ရင်းဆိုဒီပတ်မှာပဲကျွန်တော် Under Dragon ရေးဖို့ရှိပါတယ်သူပြောတဲ့အတိုင်းပဲပေါ့နော် Yeah အဲဆိုတော့ဗီဒီယိုလေးကိုပြန်စားလိုက်အောင်ပဲကျွန်တော်အခုရင်ငုံသွားနေတဲ့အချိန်မှာနေတာဖို့တဲ့ပြည့်တခုတွေ့ရပါတော့အမှဘာပစ္စည်းရှိမလဲဆိုတော့တော့ကြည့်အောင်ကောင်းတာတခုတော့ပေးပါပစ္စည်းရတော့ဘာမှများစားမရှိဘူးเนาะပေါ်ပြန်တက်ပြီးတော့ကျွန်တော်တစ်ပင်ခုတ်ခဲ့ပါတယ်တစ်ပင်ခုတ်ပြီးတော့ကျွန်တော်လိုတဲ့ tools တွေပိုင်းညာ craft ပိုင်းပေါ့เนาะtools တွေပိုင်း craft နေချိန်မှာ bro တို့ပြောစရာလေးတစ်ခုရှိရပါတော့အဲကျွန်တော်ဒီ YouTube channel မှာဒီ video ပထမဆုံးတင်ရဖြစ်တဲ့အတွက်ကြောင့်မလို့like subscribe နဲ့ကူညီပေးသားကြဖို့တောင်းဆိုချင်ပါတယ်ဗျာtools တွေပိုင်းခွက်ပြီးဆိုတော့ကျွန်တော်stone လေးပါလေးတူးမယ်ဗျာသူများအောင် stone လေးပါရပြီဆိုတော့ pick up လေးလုပ်stone လေးတူးမယ် stone တူးလေးပါလေးလုပ်မယ် yes ပြီးဆိုကျွန်တော်မိဖို့လေးတခုတော့လုပ်ရနိုင်မယ်တားပါกินလို့ရအောင်ပေါ့ဒီမှာ iron 3ရှိရဆိုတော့ကျွန်တော်ချီလေးလောက်တာနိုင်မယ်ချီပြောင်းနေတာဟုတ်တာတူ yes တက်တာနိုင်ပြီးဆိုကျွန်တော်လမ်းမတွေ့ရဲ့ခိုးလေးပါလေးတူရလိုက်မယ်ဗျတခုကြိုးရပါဆိုလိုလေကျွန်တော်ပြောချင်တဲ့တခုရှိရပါတော့အားလုံးပဲဂီးပါဆိုင်ရင်ဂီးကောပါရှိရကောပါတွေ့ရကြောကောပါအာမားပါလောက်လို့ရဆိုရအကုန်လုံးမလာခဲ့ပါတယ်သူလည်းပြီးပြီဆိုတော့ကျွန်တော်ကောပါလေးပါလေးကြိုရလိုက်မယ်ဗျာကောပါအင်ဂျီလေးဘာလေးညာလောက်လို့ရအောင်ပြီးတော့ကျွန်တော်ကောပါလေးပါလေးကြိုပါလေးစောင့်နေခဲ့ရပါတော့hello guys ဗာလဲဆိုတော့ကျွန်တော်ဒီလိုနေရာဘယ်လိုရောက်သွားလဲဆိုတော့ကျွန်တော်အာလီကင်းကအကုန်လုံး record ထားရအကုန်လုံးပြတ်သွားအောင်နော်ဘယ်လိုဖြစ်လဲတော့မသိဘူးဒီမှာဆိုရင် gas တွေပါရှိမယ် gas တွေကတော့တော်တော်များတယ်ဗျာဒီမှာငွေသားပါနော်နောက်ပြီးတော့ bro တို့ကျွန်တော်အခုပြကြချီရဗျာပါလဲဆိုတော့wait ကျွန်တော်စာလေးပါလေးနဲ့ယူလာအောင်ပြစရာပါလဲဆိုတော့ကျွန်တော် maze တကူရတာပါနော်maze ကိုကျွန်တော်ဘယ်လိုရခဲ့လဲဆိုတော့ Oh my god, bro. Hell no, man. What the fuck, man? Get your ass on, boy.
Yeah ဒီလိုမျိုးကျွန်တော်တို့နေရောက်လုံးဘယ်လိုဖြစ်သွားလဲဆိုတော့ဒီလိုမျိုးပိုချင်တောက်ပြီးတော့ချားနေနေမိုင်လူကနေလာကဲခိုင်းရဗျာအမှကျွန်တော်လည်းတကယ်လိုက်တော့နေရောက်လုံးခံသွား Yeah တီသွားပါလေဒီလောင်းနဲ့တီတာမပြီးသေးဘူးဗျအကြံသေးရဲ့ Yeah ထပ်တီသွားပါလေဒီလိုနဲ့ကျွန်တော်ဟိုသွားတီသွားနဲ့ကျွန်တော် inventory တဲကိုဝင်ကြည့်လိုက်တဲ့အချိန်မှာ Yeah ကျွန်တော်အဲ့လိုမျိုးအများကြီးတီးပြီးရဲ့နောက်မှာ Yeah ဒီ block လေးထားလိုက်ဟို block လေးဖြတ်ပြီးရဲ့အချိန်မှာကျွန်တော်ပထမဦးဆုံးဖွင့်လိုက်တဲ့အချိန်မှာကျွန်တော်မေ့စီပေါက်သွားပါတယ်ကျွန်တော်တီးတော်တော်တန်တယ်ပဲပြောလို့ရမှာဗျာ Yes မေ့စီရပါပြီ let's go Yeah အဲ့လိုနဲ့ကျွန်တော်ဒီ Messi ကိုရခဲ့တာဖြစ်ပါတယ်ကျွန်တော်ဒီနေ့ကတော့ဘာလို့ဖို့စဉ်းစားတာလဲဆိုတော့ကျွန်တော်ရဲ့ Milo ရဲ့ဆရာဘေးလေးတခုစောက်ဖို့စဉ်းစားတာပေါ့နော်ဒါပေမဲ့အဲ့ဒါကိုဘယ်နာမှသစောက်မလဲဆိုတော့ကျွန်တော်နေရာမချသေးပါဘူးအဲ့ဒါကျွန်တော်စဉ်းစားရပါအောင်မယ်အဲ့ဒါနေရာလိုက်ချရအောင်မယ်ပေါ့နော်ဆိုတော့ yeah ကျွန်တော်နေရာလေးပါလေလိုက်ချလိုက်ပါအောင်မယ်Yo guys ကျွန်တော်နေရာပါညာတော့တွေ့ပါတော့တော့ဘယ်နာလဲဆိုတော့ကျွန်တော်ဘရိုတော့လိုက်ပြပါမယ်အဲ့နေရာတော့ဘယ်ဖြစ်မလဲဆိုတော့ဟုတ်ပါဒီအရှိကတောင်ကြီးနားမှာဖြစ်ပါတယ်။ Yeah တောင်ကြီးနားမှာကျွန်တော်တို့စာတာပေးလေးစခုစောက်မှာဖြစ်ပါတယ်။ Yeah ဘယ်လိုမျိုးပုံစံလဲဆိုတော့သူ့ပုံစံတောင်ရဲ့အထဲလေးမှာအိမ်စောက်မှာဖြစ်ပါတော့နော်။ဒီလိုမျိုးတောင်အထဲထဲမှာနေတဲ့ပုံစံလိုမျိုးပေါ့ Yeah ဟုတ်ပါအဲ့လိုမျိုးစောက်မှာဖြစ်ပါတယ်နေရာပါညာ Yeah တကြည့်လိုက်အောင်မယ် let's goဆိုတော့ကျွန်တော်တို့ခုကတော့နေရာပါညာတော့တွေ့ပြီပေါ့နော် Yeah ဘယ်နာလဲဆိုတော့ပြီးအနောက်တောင်ကြီးတွေ့လား Yeah အတောင်ကြီးရဲ့ဒီဘယ်လိုပြောဒီတောင်တောင်ကြားလေးမှာပေါ့အမှ Yeah အဲ့နာမှာစောင့်မှာဖြစ်ပါတယ် Yeah အဲ့နာမှာကျွန်တော်နည်းနည်းပါတူးလိုက်အောင်ပဲဗျတူးပြီးတော့ကျွန်တော်ပြန်ပြပေးမယ်နော် I'm the biggest chicken guys ကျွန်တော်အခုတူးပြီးသွားပြီပေါ့နော်အဲ့ဒါတော့ဒီကြားထဲမှာပဲဖြစ်ပါတယ်ဒီမှာစောင့်မှာဖြစ်ပါတယ်ပေါ့နော် Yeah ဒီမှာစောင့်အောင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ပထမဆုံးThailand လောက်တဲ့ခေါင်းမူး Thailand စီပေါ့နော်အဲ့ဒါလေးကိုကြည့်လိုက်ရအောင် let's go Hello guys ကျွန်တော်တို့အိမ်လေးကတော့ပြီးသွားပြီဖြစ်ပါတယ်ဆိုတော့အိမ်အတွင်းပိုင်းလေးကိုဘရိုတို့လိုက်ပြမှာဖြစ်ပါတယ်အိမ်အတွင်းပိုင်းကိုကျွန်တော်မပြခင်အပြင်ပိုင်းမှာဒီမှာလူတွေတော်တော်လေးစောင့်နေကြပြီပေါ့နော်ဟိုမှာဆိုရင်ခေါင်းမွေးအောင်ဗီဒီယိုကသူစောင့်နေတော့တယ်ဟိုဘက်အမအဘက်ချမ်းမှာဆိုရင်လည်းအိမ်နေရှိရပါတော့ဟိုမှာနီနဲ့အိမ်လေးလည်းရှိသေးတယ်အဲ့ဒါတော့နောက်မှပြအောင်ပါဗျာဒါတော့ကျွန်တော်ရဲ့အိမ်အပြင်ပိုင်းလေးပဲဖြစ်ပါတယ် Yeah မိုင်လိုနဲ့1 2 3ဆိုရဖွင့်မယ်1 2 ok နေပဲကြည့်တယ်လေကွာပွင့်နေပြီ Okay ဒါတော့ကျွန်တော်ရဲ့အိမ်အတွင်းပိုင်းလေးပဲဖြစ်ပါတယ်ဒီနာကတော့ချွေငွေထားနေရပါဘော Yes ဒါတက်တာရေတော်တော်လမ်းလေဗျ
ဒီမှာဆိုရင်ကျွန်တော်တို့Thomasဆိုရတယောက်လာပေးရပါတော့လက်ဆောင်ဒီမှာတော့ကျွန်တော်တို့အိတ်တဲ့နေရာပါဒီနေတာပေါ်တယ်ပေါ့နော်ဒါမိုင်လိုတော်တော်များမိုင်လိုစောက်တယ်ဟာတော်တော်လမ်းရဒီနားတွေကyo bro I'm the big chicken ဒီမှာဆိုရင်ဒီပေါ်တက်လိုက်ဆိုဒီမှာ view တွေပါကြည့်လို့ရပါတော့ view တော်တော်များများကိုကြည့်လို့ရတယ်ဒီမှာဆိုရင်အိမ်လေးကြည့်လို့ရတယ်ဟိုဘက်လည်းအိမ်လေးဆိုရင်လမ်းကြည့်လို့ရတယ်ဟိုဘက်တီအောင်မှလမ်းကြည့်လို့ရတယ်တော်တော်လေးမိုက်တဲ့ view နေရပါတော့ဒီနေ့ video လေးကတော့ဒီလောက်ပဲပေါ့နော်နောက် episode ဒီမှာပဲပြန်တွေ့ကြပါမယ်ဒါနဲ့ကျွန်တော်ပြောဖို့တခုကြံနေတဲ့ဒီကျွန်တော်အခု channel လေးကခုမှ video ရေးစတင်တာဖြစ်တဲ့အတွက်ကြောင့်မလို့ like and subscribe နဲ့ကူညီပေးသားကြဖို့မေတ္တာရက်ခံတောင်းဆိုလိုက်ပါရယ်အဆုံးထိကြည့်ပဲညီကိုမောင်နှမအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးပဲ bye bye